မင်္ဂလာပါခင်ဗျာ2022ခုနှစ်ဒီဇင်ဘာလ5ရက်နေ့အတွက်မိုးလေဝသနဲ့ဇလဗေဒသတင်းများကိုနေပြီးတော့မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုစည်းဌာနမှထုတ်ပြန်ကြေညာပါမယ်ခင်ဗျာလွန်ခဲ့တဲ့24နှစ်အတွင်းကဖြစ်ပေါ်ခဲ့တဲ့ညဘူးချိန်အခြေအနေများမှာတနင်္လာနေ့ဒီသားကြီးမှာဒီဇင်ဘာလရဲ့ပုံမှန်ဘူးချိန်အောက်5ဒီဂရီဆယ်စီယံနဲ့ရှမ်းပြည်နယ်ရှေ့ပိုင်းနဲ့ကယားပြည်နယ်တို့မှာဒီဇင်ဘာလရဲ့ပုံမှန်ဘူးချိန်တို့အောက်1ဒီဂရီဆယ်စီယံရောင်းနေခဲ့ပြီးမန္တလေးဒေသကြီးနဲ့ရခိုင်ပြည်နယ်တို့မှာဒီဇင်ဘာလရဲ့ပုံမှန်ဘူးချိန်တို့ထက်1ဒီဂရီဆယ်စီယံကချင်ပြည်နယ်စကိုင်းဒေသကြီးထပ်ပိုင်းနဲ့မကွေးတိုင်းဒေသကြီးတို့မှာဒီဇင်ဘာလရဲ့ပုံမှန်ဘူးချိန်တို့ထက်3ဒီဂရီဆယ်စီယံစကိုင်းဒေသကြီးအောက်ပိုင်းမှာဒီဇင်ဘာလရဲ့ပုံမှန်ဘူးချိန်ထက်5ဒီဂရီဆယ်စီယံနဲ့ချင်းပြည်နယ်မှာဒီဇင်ဘာလရဲ့ပုံမှန်ဘူးချိန်ထက်9ဒီဂရီဆယ်စီယံပိုခဲ့ပြီးကြံတိုင်းဒေသကြီးနဲ့ပြည်နယ်တို့မှာဒီဇင်ဘာလရဲ့ပုံမှန်ဘူးချိန်ခန့်သာရှိခဲ့ပါတယ်။မြို့လိုက်ထူကြတဲ့ညဘူးချိန်များမှာနမ်ဆန်မြို့မှာ5ဒီဂရီဆယ်စီယံ၊ဟဲအိုမြို့မှာ6ဒီဂရီဆယ်စီယံနဲ့ရိုင်လင်မြို့နဲ့တွန်းဆန်မြို့တို့မှာ9ဒီဂရီဆယ်စီယံစီတို့ဖြစ်ကြပါတယ်။မှတ်သားပွဲရာမိုးရေချိန်များမှာတီးတိမ်မြို့မှာ3.1မှ1.2လက်မနဲ့ကြောက်ဖြူမြို့မှာ3.1မှ3.8လက်မတို့ဖြစ်ကြပါတယ်။ဒီကနေ့နေ့လေတနအိခွဲချိန်မိုးလေဝသကြိုလုံးမှာဖမ်းအောင်ရရှိတဲ့ပုံရမင်္ဂလာပင်လယ်အောင်မြောက်ပိုင်းနဲ့အနောက်လေပိုင်းတို့မှာတရင်တင့်တင့်မှအတိမ်ထူထပ်နေပြီကပ်ပလီပင်လယ်ပြင်နဲ့ကြံမင်္ဂလာပင်လယ်အောင်တို့မှာတရင်နှင်းငယ်မှာတရင်တင့်တင့်ဖြစ်ထွန်းနေပါတယ်မြန်မာနိုင်ငံပေါ်မှာတော့မြန်မာနိုင်ငံအထက်ပိုင်းနဲ့တောင်ပိုင်းဒေသတွေမှာတရင်တင့်တင့်မှအတိမ်ထူထပ်နေပြီကြံဒေသတွေမှာတရင်နှင်းငယ်ဖြစ်ထွန်းနေတာကိုတွေ့ရပါတယ်ဒီကနေ့မြေပြင်မိုးလေဝသအခြေအနေပြပုံရမြန်မာနိုင်ငံတောင်ပိုင်းဒေသတွေမှာလေပြင်းအားယောင်းနေပါတယ်။အခုဆက်လက်ပြီးမင်္ဂလာပင်လယ်အော်ခြေနေများကိုတင်ပြပါမယ်။မင်္ဂလာပင်လယ်အော်ခြေနေကတော့ဒီကနေ့မြန်မာစံတော်ချိန်7:30နာရီချိန်တိုင်းထွာကြများအရာမင်္ဂလာပင်လယ်အော်အနောက်လေပိုင်းမှာဖြစ်ပေါ်နေတဲ့အာကောင်းတဲ့မုန်တိုင်းငယ်ဟာမြောက်ရှေ့မြောက်ဘက်သို့ရွေ့လျခဲ့ပြီးမင်္ဂလာပင်လယ်အော်အနောက်မြောက်ပိုင်းနဲ့ရင်းနဲ့ဆက်ဆက်လျက်ရှိတဲ့မင်္ဂလာပင်လယ်အော်အနောက်လေပိုင်းသို့ရောက်ရှိခဲ့ကမြောက်ရှေ့မြောက်ဘက်သို့ရွေ့လျပြီးနောက်6နာရီအတွင်းမုန်တိုင်းငယ်ဖြစ်သူအားရော့သွားနိုင်ပါတယ်။ထို့နောက်9နာရီအတွင်းအိန္ဒိယနိုင်ငံအော်ဟိတကန်ဂျီပူရီမြို့အနီးသို့ရောက်ရှိပြီးမြောက်ရှေ့မြောက်ဘက်သို့ဆက်လက်ရွေ့ချက6ရက်12လ2021ရက်နေ့မှာလေပြင်းရနဲ့ရုံဝအဖြစ်အားရော့ပြီးအိန္ဒိယနိုင်ငံအော်ဟိတကန်ဂျီနဲ့အနောက်ဘင်္ဂလားပြည်နယ်ကန်ဂျီတို့ရောက်ရှိမယ်လို့ခန့်မှန်းရပါတယ်။မင်္ဂလာပင်လယ်အော်မြောက်ပိုင်းနဲ့အနောက်လေပိုင်းတို့မှာတရင်တင့်တင့်မှအတင်းထူထပ်နေပြီးကပ်ပလီပင်လယ်ပြင်နဲ့ကျမင်္ဂလာပင်လယ်အော်တို့မှာတည်ရင်တဲ့ငယ်မှာတည်ရင်တင်တင်ဖြစ်ထွန်းနေပါဗျ။မြမပင်လယ်ပြင်မှာမြမကောင်းနဲ့တစ်ချောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာတခါတရံမိုးတက်လေပြင်များကြရောက်ပြီးလှိုင်းတင်တင်မှာလှိုင်းကြည့်နိုင်ပါဗျ။မိုးတက်လေပြင်ကြစဉ်ရေပြင်းပြင်းပြင်းလေးဟာတနအီကိုမိုင်30မှ35မိုင်အထိတိုက်ခတ်နိုင်ပါဗျ။လှိုင်းမြင့်မှာမြမကောင်းနဲ့တစ်ချောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ9ပေမှ9ပေခန့်ရှိနိုင်ပါဗျ။မနက်ဖြန်နံနက်အထိခန့်မှန်းချက်များအနေနဲ့ကတော့စကိုင်းဒါကြီးထပ်ပိုင်းနဲ့ချင်းပြည်နယ်တို့မှာနေရာစိတ်စိတ်ကချင်ပြည်နယ်နဲ့စကိုင်းဒါကြီးအောက်ပိုင်းတို့မှာနေရာကျကျနဲ့ရှမ်းပြည်နယ်မြောက်ပိုင်းမန္တလေးတိုင်းဒါကြီးမကွေးတိုင်းဒါကြီးနဲ့ရခိုင်ပြည်နယ်တို့မှာနေရာကွက်ကြားမိုးထစ်ချုံရွာပြီးရှမ်းပြည်နယ်တောင်ပိုင်းအရှေ့ပိုင်းကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒါကြီးတို့မှာတည်ရင်တင့်တင့်ဖြစ်ထွန်းကကယားပြည်နယ်နေပြီးတော့မကွေးတိုင်းဒါကြီးရန်ကုန်တိုင်းဒါကြီးနဲ့အေရောက်တိုင်းဒါကြီးတို့မှာအများအပြားသာရပါမယ်အခုဆက်လက်ပြီးမနက်ပြန်အတွက်တိုင်းဒေသကြီးနှင့်ပြည်နယ်များရဲ့မြို့ကြီးများလိုက်ဖြစ်ပေါ်နိုင်တဲ့မိုးလေဝသနဲ့ဇလဗေဒခန့်မှန်းချက်များကိုတင်ပြပါမယ်ခင်ဗျာThank you.
ียนเนนี่ด้วยด้วยมันได้เพียงในที่มูลวัตถุเช่นนี้ข้ามันจะมาอันยาเพียงตายว่าไหมอันในสมบูรณ์ใจมาเซ็ตดีกรีเซซี่เช่าเซ็ตเลยดีกรีฟาริไฮเน่อันในสมบูรณ์ใจมาต้องเซ็ตดีกรีเซซี่เช่าเซ็ตดีกรีฟาริไฮสีไหนมาเร่ยังคงมีเนนี่ด้วยด้วยมันได้เพียงในที่มูลวัตถุเช่นนี้ข้ามันจะมาเลยอันยาเพียงตายว่าไหมอันในสมบูรณ์ใจมาเซ็ตเนี่ยดีกรีเซซี่เช่าเซ็ตเนี่ยดีกรีฟาริไฮเน่อันยังจะบูเจียมา32 degree Celsius 60 degree Fahrenheit ชินัยมาเร่มันเลียมิวเนี่ยนี่ด้วยด้วยมันแอบเห็นในที่มูลวัตถุเช่นนี้ขมันจะมาเนี่ยกว่าจะมุทิชงย้อนในมาเร่อันยังจะบูเจียมา20 degree Celsius 68 degree Fahrenheit เนี่ยอันยังจะบูเจียมา32 degree Celsius 68 degree Fahrenheit ชินัยมาเร่เราเนี่ยด้วยขมันจะนี่เนี่ยก็รู้ก็เช่นบีเนี่ยสกันในตาจีเช่นบีเนี่ยรักษาบีเน่มาคุยได้ในตาจีมาเลี้ยได้ในตาจีเน่ฉันบีเน่เหมียวไปโนมาเนียกว่าจะมาเนียเจเจพูดที่ชงย้อนในมาเร่อาเก่าโนมองนายเงยตรีอาเก่าโนมองนายเงยเฉยเน่ดีกันในเมียมาสันโอเจนสันเนตงเซนายเฉยตั้งทว่าจะมียาเป็นกระเป๋าเลี้ยวน่าเลี้ยไปมาพี่บ่อนี่เด้อาเก่าเน่มองนายเงยฮะเมียวชิมเมียวกว่าตัวยิ่งชาเกบีเป็นกระเป๋าเลี้ยวน่าเมียวไปเน่ยินเน่สั่งเลี้ยสีเด้อเป็นกระเป๋าเลี้ยวน่าเลี้ยไปตัวยาวสีเกะเมียมาไหนเงี้ยกูจะมีเย่อนาวนาวมีเอาไปยี่ไม้ไงอันนั้นสังอาไม่แข็งปัตย์มีเย่อนาวนาวมีเอาไปยี่ไม้ไงอันตรงใจไม่แข็งไอ้นี่อะไรเงี้ยปีศาจกับปัตย์นั้นมีเย่เฉยเฉยมีเอาไปยี่ไม้เดียงอาจจะงาไม่แข็งกูบาบุมีเย่เฉยเฉยตองไปยี่ไม้อาจจะงาไม่แข็งปุรีมีเย่ตองอนาวตองไปยี่ไม้เช่าเสียไม่แข็งเนี่ยปาราดิสมีเย่ตองอนาวตองไปยี่ไม้เดียงอาจจะไม่แข็งกว่าเป็นเลยบิงกูบุหูบิวนี่บาร์เลยอาเก่าน้องมองนายเงยและสีเชนีมาเยี่ยมานายเงยไปดูอุดิยุชามีเชนีมาสีบาดเพียงอาวายังเส้นหูตั้มบาร์เรอาเก่าน้องมองนายเงยดีเนียบุหูเจลิพิยานีลิตายน้องอาสุบะอาเก่าน้องมองนายเงยฮะเยี่ยมาสันโอเจนสันเนตงเซนายเชนีมาเยาเลดิจูสัชชิตระมาชิดีกรีเนอาชิลองจิจูชิสังอาตระมาคนเนดีกรีตุนสีบีบุหูเจลิพิยาแต่ท้องลีฮัดูบาสเกเนအမြင့်ဆုံးလေတိုင်းနှုံးမှာတနအီကို35မိုင်မှာမိုင်40နှုံးခန့်ဖြစ်ပါတယ်။နောက်36နာရီတွင်ခမန်းချက်အဆိုပါအကောင့်နဲ့မုံတိုင်းငယ်ဟာမြောက်ရှိမြောက်ဘက်သို့ရွှေ့ရှာပြီးနောက်6နာရီတွင်မုံတိုင်းငယ်ဖြစ်သောအာရော့သွားနိုင်ပါတယ်။ထို့နောက်9နာရီတွင်အိန္ဒိယနိုင်ငံအော်ဟိဒကန်ဂျီပူရီမြို့အနီးသို့ရောက်ရှိပြီးမြောက်ရှိမြောက်ဘက်သို့ဆက်လက်ရွှေ့ရှာက6ရက်12လ2021ရက်နေ့မှာလီဘီးယားနဲ့ယမန်အဖြစ်အာရော့ပြီးအိန္ဒိယနိုင်ငံအော်ဟိဒကန်ဂျီနဲ့အနောက်ဘင်္ဂလားပြည်နယ်ကန်ဂျီတို့ရောက်ရှိမယ်လို့ခန့်မှန်းရပါတယ်။တတိပေးနှိုးဆော်ချက်အဆိုပါအကောင့်နဲ့မုံတိုင်းငယ်ရေးအချိန်ကြောင့်နောက်82နာရီအတွင်းစကိုင်းတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးကချင်ပြည်နယ်ချင်းပြည်နယ်နဲ့ရခိုင်ပြည်နယ်တို့မှာနေရာကွက်ကြားမှနေရာကျကျဲမိုးထစ်ချုံရွာပြီးမြို့ဝကျွန်းပေါ်ရခိုင်ကမ်းရိုးတစ်လျှောက်နဲ့ကမ်းလွန်ပင်လယ်ပြင်တို့မှာတခါတရံမိုးသက်လေပြင်းများကြာရောက်ပြီးလှိုင်းတင်တင်မှလှိုင်းကြီးနိုင်ပါတယ်။မိုးသက်လေပြင်းကြစဉ်ရေပြင်းပြင်းလေးဟာတနအီကို35မိုင်အထိတိုက်ခတ်နိုင်ပါတယ်။လှိုင်းမြင့်မှာမြို့ဝကျွန်းပေါ်ရခိုင်ကမ်းရိုးတစ်လျှောက်နဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ9ပေမှ9ပေခန့်ရှိနိုင်ပါတယ်။အကြံပြုချက်တို့ဖြစ်ပါ၍အာကောင်းသောမုန်တိုင်းငယ်ဤချိန်ကြောင့်မြို့ဝကျွန်းပေါ်ရခိုင်ကမ်းရိုးတစ်လျှောက်နဲ့ကမ်းလွန်ပင်လယ်ပြင်တို့မှာလေပြင်းတိုက်ခတ်ခြင်းများဖြစ်ပေါ်နိုင်ပါသဖြင့်ပြည်တွင်းလေကြောင်းပြန်တန်းရေးကန်ဒီကန်ဝင်ငါဖန်းရေးရင်များတင်မောများအနေဖြင့်လဲကြိုတင်သတိပြုနိုင်မှာရန်အတိပေးနှိုးဆော်အပ်ပါတယ်။ရင်းနှင်းမြေအခြေအနေတွင်အရာဝတီမြေရေဟာဒီကနေ့မြန်မာစံတော်ချိန်6နာရီခွဲအချိန်တိုင်းထွာချက်အရာမန္တလေးမြို့မှာ358စင်တီမီတာတို့ရောက်ရှိနေပါတယ်။အဆိုပါမြေရေဟာနောက်9ရက်အတွင်းလက်ရှိရေမှန်းအောင်ပေဝက်ခန့်ကျဆင်းနိုင်ပြီးရင်းမြို့ရဲ့ရင်းနှင်းသတိပေးမှန်360စင်တီမီတာအောက်မှာဆက်လက်တည်ရှိနိုင်ပါတယ်။အခုတင်ပြခဲ့တာကတော့ဒီကနေ့မိုးလဲ2နာရီချိန်ထုတ်ပြန်တဲ့မိုးလေဝသနဲ့ဇလားပေတာသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြကျမ်းမာချမ်းသာကြပါစေခင်ဗျာ။